mobile money Seneco, Almiro, Josa, Malu, etc. Shinne, de Lo, Pirin, Pina Shin, Uga, Taupia, Tabare, Hanko got the name people Tabare Shin. Through the banking channels, but banks were not ready. Malu, Uye, yet say I know that Banzi, but don't send it, Jabi. Mobile won't do the do, Uye got up. Goza Lee, I can know your Shinny Daja. Mobile money to say, Willow, that Seneco, the man Angama, Almi La Wood, Pidin, Pipa, Pina Shinne got Josa Nijarawa. ဒီနေ့မှာကပညာရှင်တွေကစိတ်ဝင်စားတဲ့လောက်ကန်လာကြပါမယ်လက်တွေမှာနေပညာပိုင်းဆိုင်ရာအခက်အခဲတွေနဲ့ဖုန်းတွေကပတ်စံကိုတုံးဆဲဖို့နေရာတွေဖန်တီးမပေးနိုင်တာကြောင့်အောင်မြင်မှုခက်ခဲနေတာလို့မန္တလေးတက္ကသိုလ်ကြီးကတာဝန်ရှိသူကထောက်ပြခဲ့တာပါအဲ့တော့ပထမဆုံးတစ်ခုကကျွန်တော်ကမီဒီယာပိုင်းဆိုင်ရာမှာကုမ္ပဏီအများကြီးရှိတယ်သို့တော်လည်းအဲ့ဒီကုမ္ပဏီရဲ့ဆက်ဆံရေးမှာအခက်အခဲ
့ဘဟုဘဏ်ကဝင်ပြီးတော့ပါရပြန်ရောဘာဖြစ်လို့လဲသူတို့ကဘဏ်တမျိုးဖြစ်လာတာလို့ဝင်ကြီးအဖွဲ့ကြီးဖြစ်လာတယ်ဘဟုဘဏ်ပါဝင်ပြန်ပါလာတဲ့အခါကျတော့ဘဟုဘဏ်ကလည်းစီကံနီးနဲ့ဥပဒေထုတ်တော့အဲ့တော့စီကံနီးနဲ့ဥပဒေထုတ်တဲ့အခါကျတော့ပြန်ပြီးတော့ကျုံသွားပြန်ရောမိုဘိုင်းမနီးစနစ်အောင်မြင်ဖို့အတွက်ဘဏ်လုပ်ငန်းတွေနဲ့စက်သေးလုပ်ငန်းတွေအပြန်တိုးတက်ဖို့လည်းလိုအပ်နေပါတယ်ဒီလိုမတူညီတဲ့လုပ်ငန်းတွေကိုအပြန်တိုးတက်လာဖို့အတွက်အစိုးရအနေနဲ့ခိုင်မာတဲ့စီမင်းစည်းကမ်းတွေနဲ့ဥပဒေပြဋ္ဌာန်းချက်တွေကိုချမှတ်ဖို့လိုအပ်နေတာပါဥပဒေမျိုးပဲကိစ္စကြတော့လည်းအားတင်ကြတယ်အခါလေကြတော့ခုနကတော့ပဲခိုင်မာမိုဘိုင်းမနီးကိုဥပဒေမျိုးပဲရွေးချယ်တဲ့အခါမှာတိုင်းပြည်တွေမှာမိုဘိုင်းတယ်လီကွန်လက်ဟုတ်ကဲ့mobile money ပေါ့နော်အဲ့တော့ဒုတိယတစ်ခုက bank slip mobile money အဲ့တော့အဲ့ဒီ model နှစ်ခုရှိတော့ bank တွေကလည်း bank တွေကလည်းဦးဆောင်တဲ့ model ကိုပို့တော့ကြတယ် telco company တွေကလည်း telecom company တွေကလည်း telco net model ကိုပို့တော့ကြတယ်အဲ့တော့မှ bank တွေကလည်း bank တွေဘက်ကဦးစားပေးတော့တော့ကြတယ် telco နဲ့ telco ဘက်ကဦးစားပေးတော့တော့ကြတယ်အဲ့တော့ဥပဒေရေးဆွဲတဲ့သူတွေ policy maker တွေအနေနဲ့ဟိုဂျာမားတော်တော်ကိုပို့တော့ချပါတယ်အခုချိန်ကြီးလည်းအုံတော့ဆက်ဆက်ပါအဲ့တော့သူတို့တွေအနေနဲ့လည်းနှစ်ဖက်စလုံးမျက်မှောက်တက်တာဖြစ်ဖို့တကယ်တမ်းအများကြီးအကျိုးဖြစ်ဖို့ပို့ပြီးတော့ဦးစားပေးဖို့အရေးကြီးရပါဘူးမိုဘိုင်းမနီးစနစ်အောင်မြင်ဖို့အတွက်လက်ရှိမှာပုံစံအမျိုးမျိုးနဲ့စူးစမ်းနေတဲ့ကုမ္ပဏီတွေမှာလည်းနှိပညာမဆိုင်ရာအခက်အခဲတွေကိုရင်ဆိုင်နေကြတာပါဒါ့အပြင်သူတို့တွေရဲ့လက်ရှိလှုပ်ဆောင်မှုတွေဟာမိုဘိုင်းမနီးစနစ်ရဲ့တကယ်ကောင်းမွန်တဲ့အချက်တွေကိုပုံမပေါ်နိုင်မဲ့ပုံဝင်ဖြစ်ဖို့လောက်တော့ဝန်ဆောင်မှုပေးနိုင်ဖို့စူးစမ်းနေကြတယ်လို့ဝေဖန်မှုတွေလည်းရှိနေရပါဖြစ်ပါတယ်ခင်ဗျာကျွန်တော်ဟင်းကိုပါ